Hi PP family မိသားစုအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ဒီနေ့ August 22ရက်နေ့ညပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ပထမအဆုံးသတင်းတွေနဲ့ပေါက်နဲ့ပခုတ်ကူတက်စကန်နှစ်ခုမှာစေအုပ်စုများအခြေအနေမဟန်ကြီးထွက်ပြီးဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့ဒီတက်စကန်နှစ်ခုကစေအုပ်စုတွေမရှိတော့ဘူးပေါ့နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်အင်းတော်မြို့သိန်းတိုက်ပွဲတစ်ပတ်နီးပါးခန့်ကြာမြင့်နေပြီတဲ့ပြီးသူ2000ခန့်စစ်ဆောင်နေရဆိုတဲ့အခြေအနေဖြစ်ပါတယ်နော်အဲ့တော့အင်းတော်မှာလည်းတော်တော်လေးကိုအခြေစီဆိုးနေတဲ့အခြေအနေမှာရှိပါတယ်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့အားလုံးအိမ်မအောင်စရာစစ်ကြောင်းနဲ့ပူပေါင်းသည့်စကားခါစနစ်ပထမအဆုံးအကြိမ်ပြန်ပြီးတော့ထိုးစစ်ဆင်လာတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်လွန်ခဲ့တဲ့ရက်ပိုင်းတွေကတဲ့သတင်းတွေမှာအောင်စရာစစ်ကြောင်းပြန်ဆုတ်သွားတယ်ဆိုတာမဟုတ်ပါဘူးတဲ့အောင်စရာစစ်ကြောင်းကမြေပြင်မှာပုံမှန်စစ်စီရင်လုပ်နေတာပဲလွန်ခဲ့တဲ့ရက်ပိုင်းကရှမ်းပြည်ဘက်မှာစစ်ကူလိုလိုစကားခါစနစ်ထုံထုံအင်အားစစ်ကူသွားတာတော့ရှိတယ်တဲ့အောင်စရာစစ်ကြောင်းကြီးပြန်ဆုတ်သွားတာတော့မရှိပါဘူးဆိုပြီးတော့ပြောထားဖြစ်ပါတယ်နော်အဲ့တော့ဒီအောင်စရာစစ်ကြောင်းနဲ့ဒီစကားခါစနစ်ကထွက်ပြေးသွားတဲ့လူတွေပြန်ပေါင်းပြီးတော့ပြန်တိုက်နေတဲ့အခြေအနေမှာရှိပါတယ်နော်အဲ့တော့ဟိုမနေ့ကတင်ပြခဲ့သလိုပဲပေါ့နော်ဒီဘွေစည်းဝါးတော့လည်းပွဲချမ်းနေပေါ့နော်အဲ့တော့ကရင်ပြည်နယ်မှာလည်းတိုက်ပွဲတွေထပ်ပြီးတော့ဖြစ်လာမယ့်အခြေအနေမှာရှိပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့နိုင်ငံတကာရေးရွယ်ပြက်ကွက်မှုကြောင့်မြန်မာစစ်တပ်တပ်တန်းရှေ့ပြီးရာဇဝတ်မှုများကျူးလွန်ခွင့်လိုင်စင်ရရှိနေဟုကုလသမဂ္ဂလုံခြုံရေးကောင်စီတွင်တာမတ်ကြီးဦးကျော်မိုးထွန်းကတင်ပြလိုက်ပါတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့ဒါကတော့သိကြတာပေါ့နော်ကျွန်တော်တို့ဟိုတုန်းကဒီ R2B တို့ဘာတို့မျှော်ခဲ့ကြတာပေါ့နော်အခုကတော့ဒါတွေကလုံးဝမဖြစ်နိုင်ဘူးဆိုတာအားလုံးလည်းသိပြီးသွားပြီပေါ့နော်ဒါအပြင်နိုင်ငံတကာရဲ့ဒီမတရားနဲ့ဒီမင်းအောင်လိုင်းကပေါ့နော်ရေးယူဖို့တော့မှသူတို့ပြက်ကွက်နေတဲ့အခြေအနေမှာရှိတယ်ပေါ့နော်ဒါတွေကိုဒီအစိုးရတရအနေနဲ့လှုပ်ဆောင်နေတဲ့ဒီဥကြုံမတွန်းတို့လည်းလေးစားပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ရခိုင်ပြည်မှာရှိတဲ့ဒီကြိုက်နယ်လီမြို့နဲ့ပတ်သက်ပြီးတော့ပေါ့နော်သတင်းလေးတစ်ချက်လောက်ကြည့်ကြည့်အောင်နော်မြို့ကိုစစ်ကောင်စီကကြီးရီလီတုံးပြီးနေစဉ်အပြင်းထန်ခုခံတိုက်ခိုက်နေတယ်လို့သိရပါတယ်စစ်ကောင်စီရဲ့ကြီးရီလီတို့ကလက်နက်ကြီးတွေနဲ့ပြစ်ခတ်ပုံကျဲတိုက်ခိုက်မှုတို့ကြောင့်ကျင်းတလီမြို့တွင်ရှိရေစကန်စီပင်ယုံလျှက်စစ်ယုံအထက်တန်းကျောင်းကျင်းတလီဆေးယုံခရစ်ယာန်ဘုရားကျောင်းနဲ့မြို့ပတ်အဝိုင်းနီးတို့မှာပျက်စီးထိခိုက်မှုတွေရှိခဲ့တယ်လို့သိရပါဗျ။နေတိုင်းလိုလိုလေရင်ပုံးလာကြတယ်။ကျင်းတလီမြို့ကိုပတ်နေတဲ့နေဗီကလည်းလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်တယ်။ပြီးတော့ဂွားမြို့မြေပိုင်းတွေမှာနေရာယူထားတဲ့တပ်တွေကလည်းလက်နက်ကြီးတွေနဲ့ပစ်ကူတယ်လို့ဂွားဒေသခံတို့ကအေရီတိုင်းကိုပြောပါဗျ။ဂွားမြို့နယ်ကျင်းတလီကနေဂွားမြို့တွင်ကိုအေအေတပ်တွေဝင်ရောက်စီးနင်းလာမှာဆိုပြီးစစ်ကောင်စီကဂွားမြို့နယ်အတွင်းရှိခမာရ963တက်စကန်နောက်ဘက်ရှိမင်းတောင်ဖေယာကုန်းရွှေနန်းခိုင်စီတီတောင်ကုန်းကမ်းသာယာနီးရှိရေမြင့်တောင်ကျွေချိုင်ရှိတရားထိတ်တောင်ကုန်းကလပြင်းရေဒနာမြိုင်ကြီးရွာရေစကန်တောင်ကုန်းတွေမှာလက်နက်ကြီးတွေချပြီးတပ်ဆွဲထားတယ်လို့သိရပါဗျ။ကွာမြွနယ်အတွင်းရှိချင်းကွင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုပြီးခဲ့တဲ့ဩဂုတ်လ10ရက်နေ့ကအေကဝင်ရောက်တိုက်ထုတ်ခဲ့ပြီးဩဂုတ်လ17ရက်နေ့မှာကျင်းတလီရှိရေစကန်နဲ့ဌာနဆိုင်ရာတွေမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဝင်ရောက်တိုက်ခိုက်ခဲ့ပါဗျ။ဩဂုတ်လ23ရက်နေ့မှာကျင်းတလီမြို့အတွင်းရှိစစ်ကောင်စီတပ်တွေဆုတ်ခွာသွားပြီးကလပ်ပြင်းကျွေချိုင်ဆက်သွာကမ်းသာတို့မှာတပ်များပြန်လည်စုစည်းပြီးခန့်စစ်ပြင်ထားခဲ့ပါတယ်။ကွာမြို့နယ်ရှိစစ်ကောင်စီရဲ့ခမာရ963ဟာပြီးခဲ့တဲ့ဩဂုတ်လ18ရက်နေ့ကကျင်းတလီမြို့နယ်ကွာမြို့နီးဝင်းကျင်တွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပါတယ်။လက်ရှိမှာအေအေကကျင်းတလီမြို့အတွင်းရှိပိတ်မိနေတဲ့ဒေသခံတွေကိုရနိုင်တဲ့လောက်ကဲထုတ်နေပြီးစစ်ပေးရှောင်နိုင်ခြင်းမရှိဘဲမြို့အတွင်းပိတ်မိနေတဲ့ပြည်သူတချို့လည်းရှိနေတယ်လို့သိရပါတယ်။ကဲဒါရီရခိုင်သတင်းလေးပဲဖြစ်ပါရနော်အဲ့တော့အားလုံးကြားတဲ့အတိုင်းပဲအေးရခိုင်ကတော့ဗောနော်ဒီတော်တော်လေးကိုဘေးကျန်နေချက်ဖြစ်တဲ့အချိန်ဒီမှာရှိပါရနော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဗောနော်ဒီလာရှိုးမျိုးရဲ့အချိန်လေးတွေပြောထားတဲ့သတင်းလေးတစ်ချက်လောက်နားထောင်ကြည့်အောင်နော်ကျောအင်္ဂါစင်မှာတတိယမြောက်ရှိတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ရမခကိုလက်လွတ်လိုက်ရတာဟာအနာသိန်းစစ်တပ်ရဲ့စိတ်ပိုင်းရုပ်ပိုင်းအရာအကြီးအမားဆုံးဆုံးရှုံးမှုဖြစ်ပါတယ်စစ်စေး10နှစ်ဆက်ကွန်ဒုတိယပိုင်းအတွင်းလာရှိုးမြို့ကို MNDA နဲ့ပူးပေါင်းတပ်ဖွဲ့တွေကဇူလိုင်လ3ရက်နေ့မှာဝင်ရောက်တိုက်ခိုက်ခဲ့ပြီးတလားပြည့်ချိန်ဩဂုတ်လ3ရက်နေ့မှာတော့ထိန်းချုပ်နိုင်ခဲ့ပါတယ်တိုက်ပွဲဖြစ်ခဲ့တဲ့တလားအတွင်းလက်နက်ကြီး၄ချောင်းတိုက်ခိုက်မှုတွေ short တိုက်တုံးတွေ drone တွေနဲ့ဘုံချတိုက်ခိုက်တာတွေကြောင့်လူမှုကွန်ရက်ရေးအသင်းဝင်တွေအပါအဝင်အရက်သား100ကျော်သေဆုံးပြီး200နီးပါးဒဏ်ရာရခဲ့တယ်လို့ဒေသခံတွေနဲ့စစ်ဘေးဒုက္ခသည်အရေးကူညီပေးနေသူတွေကပြောပါတယ်လက်ရှိမှာတော့လာရှိုးမြို့တမြို့လုံးကိုကိုကန်တက်ကထိန်းချုပ်ထားပြီးတဲ့နောက်မြို့အုပ်ချုပ်ရေးပြင်လဲစတင်နိုင်မှုအတွက်အရင်အုပ်ချုပ်ရေးမှူးဟောင်းတွေကိုပြင်လဲစင့်ခေါ်ထားကဌာနဆိုင်ရာ CDM ဝန်ထမ်းတွေကိုအလုပ်ပြန်ခန့်မယ်လို့လည်းသိရပါတယ်။လက်ရှိမှာတော့လာရှိုးမြို့ပြည်သူစေယုံကြီးပြင်လဲနေပတ်နေပြီဖြစ်ကြောင်းနဲ့နိုင်ငံတကာခင်မီစေယုံကြီးဖြစ်အောင်တိစောက်သွားမယ်လို့လည်းအထူးဒေသတိကျမကြီးဌာနပြောခွင့်ရသူဒေါက်တာဘာတက်က MNDA ရဲ့ပြန်ကြားရေးရုပ်သံကတဆင့်ဩဂုတ်လ19ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။
တိုက်ပွဲအတွင်းမြို့ပေါ်လူဦးရေ2သိန်းကျော်ပေးလို့ရကိုထွက်ပြေးနေကြရပေမဲ့လက်ရှိတနက်တန်တွင်ငြိမ်းချသွားတဲ့လာရှုမြို့ရေကိုဒီလလဆန်းပိုင်းကစလူတီတာခန့်တွေတဖြည်းဖြည်းပြန်လည်ဝင်ရောက်လာတယ်လို့လည်းသိရပါတယ်။ အဲ့တော့ဒီထဲမှာပေါ့နော်ဒီလာရှိုးစီးရုံနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်ဒီသူစစ်တပ်ကဒီစီဒီယံဝန်ထမ်းတွေပဲနော်ဝန်ထမ်းတွေအင်အားနေပေါ့နော်သူတို့ဒီလာရှိုးစီးရုံကိုပြန်ပြီးလေပတ်လို့ကြားရတယ်ပေါ့နော်အဲ့တော့ဒီစီဒီယံဆရာဝန်တွေတောင်မှရောက်တရာနေပါလောက်ရှိတယ်ပေါ့နော်လက်ရှိလာရှိုးမျိုးရက်ွက်တစ်ထဲမှာနေထိုင်တဲ့ဒေသခံအမျိုးသားတအုပ်ကတော့ သူကတော့လက်ရှိမှာလာရှုမျိုးတွေကြာကြာမနေသေးတာကြောင့်လာရှုနဲ့တောင်ကြီးကိုအသွားအပြန်လုပ်နေတယ်လို့လည်းပြောပါတယ်။လက်ရှိမှာတော့လာရှုမျိုးတွေဈေးတွေပြန်လည်ဖွင့်လင့်ကအရောင်းအဝယ်တွေပြုလုပ်နေပေမဲ့ကုန်ဈေးနှုန်းတွေကတော့မြင့်တက်နေတော့မယ်လို့သိရပါတယ်။မျိုးရဲဝင်ရောက်နိုင်တဲ့လမ်းမကြီးအများစုလည်းလက်ရှိပြန့်ပွင့်နေပြီဖြစ်တာကြောင့်လာရှုနမ်ဒူကန်လိုင်းပြန်လည်ပြေးဆွဲတော့မယ်လို့လည
Tracen တိတ်ဆုံးမှုတွေရှိခဲ့တာကြောင့် Jacob အတွင်းနေအိမ်တချို့မှာအလောင်းတွေရှိနေသေးတယ်လို့မြို့ကနေကဆိုကြပါတယ်။ကိုကန်တက်ကနေမြေရှင်းလင်းရေးတွေနဲ့မြို့တန်ရှင်းရေးတွေလုပ်ပေးနေပေမဲ့လည်း Jacob အကုန်လုံးကိုမရှင်းလင်းပေးနိုင်သေးတာကြောင့်ရက်ွက်ရှိလူတွေကကိုထူကိုထားလှုပ်ဆောင်ပေးနေရတယ်လို့မြုပ်ကံအမျိုးသားတဦးကပြောပါတယ်။အောင်းနဲ့လမ်းပေါ်မှာခွေးတွေစားနေတာ။မိခင်ကြီးလောင်းတွေလည်းဒီငါလောင်းတွေ့တယ်။ဒီစပွဲကရဲသားတွေအများကြီးတည်ကြတဲ့စပွဲပဲ။ခုတိုက်ပွဲတွေကနှစ်ဖက်စလုံးနဲ့မမှန်နိုင်ဘူး။ဟာတလီနှစ်ဖက်စလုံးနဲ့မှားနေနိုင်တာပဲ။တိုက်ပွဲတင်းထန်ခဲ့တဲ့ရက်ွက်2/9/17/12နဲ့ခမရ900ခုရှိရာရက်ကွက်ငါတို့မှာနေအိမ်ပျက်စီးမှုပိုများပြီးအိမ်ဖောက်ထွင်းတာတွေကြောင့်လည်းနေအိမ်ပျက်စီးတာတွေရှိတယ်လို့သိရပါတယ်။အိမ်တအိမ်ကိုဒေသခံတွေကပေါ်တွင်ဖောက်ထွင်းနေစဉ်အိမ်ရှင်ရောက်လာပြီးလိုက်လွှင့်နေတဲ့ဗီဒီယိုဖိုင်တစ်ခုလူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့လာတယ်လို့အိမ်ဖောက်ထွင်းခံရကြောင်းစိုက်ကင်းနဲ့ကားတွေခိုးယူခံရကြောင်းလူမှုကွန်ရက်စာမျက်နှာပေါ်ဒီမှာမျှဝေလာတာတွေလည်းရှိပါတယ်။လက်ရှိမှာတော့ MND တပ်ဖွဲ့ဝင်တွေလည်းမြို့ရင်းမှာလှည့်လည်စစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့လည်းသူကဆက်ပြောပါတယ်။လာရှိုးမျိုးတွေမှာအိမ်ဖောက်ထွင်းတာအပြင်ခိုးဆိုလူရဲမှုအများအပြားလည်းပေါ်ပေါက်ခဲ့တာကြောင့်ကိုကန်တပ်ဖွဲ့ဝင်တွေအနေနဲ့ကားဆိုင်ကယ်တွေကိုရပ်တန့်စေကာပိုင်ရှင်ဟုတ်မဟုတ်ဆိုတာကိုတေချာစစ်ဆေးမှုတွေပြုလုပ်နေတယ်လို့လည်းဒေသခံအမျိုးသမီးကပြောပါတယ်။ဟုတ်တယ်။အများကြီးဖောက်ခံရတယ်။အဲ့ဒါအိမ်ကအဲ့လိုဖြစ်တယ်။အခုတော့တမန်ဆိုပါလေ။အခုတော့တမန်လုံးနဲ့နေတယ်လေ။အခုတော့နည်းနည်းတော့ဟာနေသွားတာပေါ့။အခုရနေတော့ဖောက်လေးနေရပိုင်ချင်းဟောက်လို့လားတော့ပါလာပါညာအဲ့ဒါတော့စစ်ပြီးနေပြီ။ကားလေသူကကားခိုးပြီးမှတော့မပါတဲ့ဟာတော့သူကပြန်ယူထားတယ်ကပေးထားပြီးလေ။မြို့ချုပ်ရေးစတင်နေတဲ့ကိုကန့်တဲ့အနေနဲ့လက်ရှိမန်စုဖုံးကြီးကျောင်းမှာယာယီရုံးခန်းဖွင့်လှစ်ပြီးမြို့ခံတွေကိုစံပေးဝင်နေတာတွေလည်းရှိတယ်လို့သူကဆိုပါတယ်။စစ်ကောင်စီကတိုက်ပွဲပြင်းထန်နေချိန်အတွင်းဖုန်းလိုင်းအင်တာနက်လိုင်းနဲ့လျှက်စစ်မီးတွေဖြတ်တောက်လိုက်ပေမဲ့လက်ရှိမှာတော့ဝါတပ်ဖွဲ့နဲ့ကိုကန့်တက်စီစဉ်ပေးထားတဲ့နေရာတချို့မှာအင်တာနက်လိုင်းပြန်ရနေတယ်လို့မိုက်တဲဖုန်းလိုင်းလည်းပြန်ရနေပြီလို့သိရပါတယ်။လက်ရှိမှာတော့မြို့ရင်းအပြတ်အစည်းတွေနဲ့စစ်ကောင်စီရဲ့လင်းရင်ရန်ကိုကြောက်တာကြောင့်မြို့ရင်းပြန်မွေရဲသေးဘူးလို့အထက်ပါအမျိုးသမီးကပြောပါတယ်။ဒီမှာရှိမှာတော့အခုတော့ဖြစ်တာတော့ဘာမှဖြစ်ဖို့ဒါမဲ့20ရက်နေ့နောက်ပိုင်းနဲ့မြို့သိမ်းတိုက်ပွဲအတွင်းပျက်စီးသွားတဲ့နေအိမ်တွေပြန်လည်တည်ဆောက်ရမှာကိုကန့်တက်ကကုန်ကြစည်ရဲ့30ရာခိုင်နှုန်းကျော်ကိုထောက်ပံ့ပေးသွားမယ်လို့လည်းပြောဆိုထားကြောင်းသိရပါတယ်။ကဲဒါကတော့လာရှုံမြို့အခြေအနေဖြစ်ပါတယ်နော်အားလုံးကြားတဲ့အတိုင်းပဲဒီမြို့ထဲမှာရှိတဲ့ဒီအလောင်းတွေကိုခွေးတွေကဆွဲတဲ့အဆင့်အောင်ဖြစ်တယ်တော်တော်လေးကိုစိုးပါတယ်နော်ဒါပေမဲ့အခုချိန်မှာတော့မြို့ကတော်တော်လေးကိုပြန်ပြီးတော့လေပတ်နေတာတွေ့ရတယ်ပေါ့နော်โอเคနောက်ဆုံးအနေနဲ့ပေါ့เนาะကျွန်တော်တို့ဒီဘိုးကြီးနီမျိုးစင်ရဲ့ဒီတစင်းနေနိုင်ငံသားဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးဘိုးကြီးနီမျိုးစင်ကလည်းရှင်းပြထားပြီပေါ့เนาะအဲ့ဒီအကြောင်းကိုပြန်ပြီးတော့ပြောထားတဲ့ကိုစီးရဲ့ဗီဒီယိုကိုကျွန်တော်တို့ကြည့်လိုက်အောင်เนาะအစင်းနေနိုင်ငံသားတွေလို့ပြောခဲ့တဲ့စကားလုံးပေါ်မှာเนาะဒီဘက်အွန်လိုင်းဘက်အချမ်းဘာဆိုတဲ့ဒူတွေရဲ့ပြင်းပြင်းထန်ထန်ဝေဖန်ခြင်းကိုခံရတဲ့ကိုနေမျိုးစင်ကအခုဗီဒီယိုဖိုင်နဲ့တက်လာပါတယ်
ဒီဗီဒီယိုဖိုင်လေးမတက်လာခင်နိုင်ပိုင်းအလိုအပဲကျွန်တော်တို့ရုံးဘုနဲ့ကဒီညအလဲလာခဲ့တယ်ဗီဒီယိုမျိုးစီပြီးတော့ကျွန်တော်လည်းမနေ့ကတင်ထားခဲ့ပြီနော်တို့ဒီလုပ်ငန်းရှင်ကုမ္ပဏီပိုင်ရှင်တယောက်နဲ့ကျွန်တော် PSC network ကိစ္စအကြောင်းကိုလာဆွေးနွေးနေတို့ flight ကလုံနေတဲ့အကူတယောက်နှစ်ယောက်ပေါ့နော်သူတို့ ਨੇ ဒီကိစ္စကိုပြောဘူးလေအဲ့ဒီအကူကဘာပြောဆိုတော့ဒီအစ်စ်နဲ့နိုင်ငံသားဆိုတော့ဒေါ်လာထွက်ခဲ့တယ်ပေါ့တူလေဒါပေမဲ့လို့ဒါကြီးကရေချေခံစားပြီးတော့စိတ်ထဲမှာထားမယ်အရာမဟုတ်ဘူးကိုယ့်ဘက်ကလူမှန်ရင်ပေါ့အေးဒါပေမဲ့ပြဿနာရှာခြင်းနဲ့ပွဲရှာခြင်းနဲ့လူဆိုရင်တော့ဒါကိုရေရှည်လှုပ်လိုက်မှာပေါ့သူလည်းဒီစကားကိုမကြိုက်ခဲ့ဘူးဒါပေမဲ့ရေရှည်ခံစားရမတင်ဘူးဆိုတော့ဒီကိုယ်တိုင်ပြန်ပြောရတယ်နောက်တစ်ယောက်ကတော့ကျွန်တော်လည်းအမြင်ရင်းတူတယ်အဲ့ဒါတော့ဘာလဲဆိုတော့ကျွန်တော်ခံစားချက်ကိုကျွန်တော်ပြောပြကိုနေပြုစင်ပြောတာတော့ကျွန်တော်စိတ်ထဲမှာယုံကြည်တယ်တူဒီရှင်းတန်းစစ်မြေပြင်တွေကိုတွားနေတဲ့ဒုတိယဖြစ်တယ်ရှင်းမှာရဲဘော်တွေရဲ့လိုအပ်ချက်နော်အရာတွေအထူးသဖြင့်ကြုံတွေ့နေရတဲ့ဟာတွေနော်ဒါတွေကိုနော်ခံစားပြီးတော့သူပြောတာပဲဖြစ်လိမ့်မယ်ပြောရင်စကားရှိတယ်ကဲကိုမျိုးနေမျိုးစင်ဘာပြောလဲဆိုတာကိုကြည့်လိုက်မယ်ကျွန်တော်လည်းတူအဲ့လိုသဘောမျိုးအခုဆိုရင်အစ်စ်နိုင်နိုင်ငံသားဆိုတဲ့အတုံးတော့ကိုတချို့ကရည်သူမနာကြည်ခွဲကြတယ်နေမျိုးစင်ကဘာကောင်းမှုလို့ဘာလို့အစ်စ်နိုင်လို့ပြောတာလဲဒီကောဘာကောင်းမှုလို့ခွဲခြားတာမဟုတ်ပါဘူးအဲ့လိုစကားလုံးတာမသုံးမဲနဲ့ကျွန်တော်ကအခုမဆောင်ကြပါနဲ့ဗျာတခွန်ရည်ဘယ်သူမှခပြီးမှာမဟုတ်ဘူးဘယ်သူမှအစ်စ်နိုင်ရင်အစ်စ်မြင့်ရင်ဆိုအတွေးခေါ်စဉ်းစားမှာမဟုတ်ဘူးအခုဆိုရင်ကျွန်တော်ကပြောလိုက်လို့ဟာဒီကောဘာကောင်မှုလို့ပြောတာကျွန်တော်ပြောကျွန်တော်လည်းအစ်စ်နိုင်ငံသားပါဘာလို့ပြောပြမလဲကျွန်တော် passport ရှိခမားမှာလည်း passport ရှိတိုက်တဲ့နိုင်ငံသားတိုက်တဲ့နိုင်ငံသားကဗတ်နိုင်ငံဘယ်နိုင်ငံ immigration ကမြန်မာ passport အနီကိုအစ်စ်မြင့်နိုင်ငံသားအော်စတြေးလျလိုကနေဒါလိုဂျပန်လိုစကေဘူးလိုနိုင်ငံသားတွေလူချင်းချင်းတူတူဝန်တန်းစီကြတယ်ဘယ်နိုင်ငံကကျွန်တော်တို့နိုင်ငံကိုသူတို့နဲ့တန်းတူဆက်ဆံချစ်ချစ်ဖက်ဒီအနည်းဖက်သွားဟိုလားလေဟုတ်ပါတယ်နော်အခုကိုနေမျိုးစင်ပြောရတဲ့စကားကမှားလားမှန်လားအယမ်းမှန်တဲ့စကားမင်းကမင်းပြည်တွင်းထဲမှာဘာကောင်ကြီးဖြစ်နေပါစေဘလောက်ချမ်းသာနေပါစေသူများနိုင်ငံလေစိတ်ရောက်ရင်တော့မြန်မာပြည်သားလို့တိလိုက်တာနဲ့ချက်ချင်းကျွန်တော်တို့တထောင်းစားလို့ကြည်ရတဲ့အကြည့်ခံမှုကိုအမြဲခံတယ်အဲ့စကားကကျွန်တော်အမြဲပြောတဲ့စကားကျွန်တော်အယမ်းဒေါ်လာထွက်တဲ့အရာနော်အခုထိုင်းနိုင်ငံမှာဥပမာကြည့်ထိုင်းနိုင်ငံကိုဗျာအင်္ဂလိပ်တယောက်လာတယ်အင်္ဂလန်နိုင်ငံသားတယောက်လာတူလဲ foreigner ပဲထိုင်းနိုင်ငံတွေဒါပေမဲ့မြန်မာပြည်သားတယောက်လာတယ်မြန်မာပြည်သားကို foreigner နေရာတော့ပြေးမဝင်ခိုင်းဘလောက်ထိနှိမ်ခံထိတယ်မင်းကမင်းကြိုက်တဲ့နိုင်ချမ်းသာနေပြီတည်တင်းထဲမှာเนาะရက်ွက်မှာမဟုတ်ဘူးနိုင်ငံနဲ့ချီပြီးတော့အကောင်ကြီးဖြစ်နေပြီမြန်မာ passport မြင်လိုက်တာနဲ့မင်းကိုတထောင်းစားကြည့်ခိုင်းဟုတ်တယ်မကြည့်ခိုင်းကြိုက်တယ်လို့ပြောထိုင်းနိုင်ငံကိုပြောနိုင်ငံတိုင်းပါပဲเนาะအယမ်းမှန်တဲ့စကားကျွန်တော်အဲ့ဒီကိစ္စကိုအမြဲပြောဖြစ်ပါတယ်အပြင်မှာလည်းပြောဖြစ်တယ်ကျွန်တော် live မှာပြောဖြစ်တဲ့အရာကျွန်တော်မခံကျင်ဆုံးကိစ္စအဲ့ကိစ္စပါကျွန်တော်တို့နိုင်ငံသားအားလုံးကအစ်စ်နိုင်နေတဲ့ဘဝကိုဖြတ်သန်းနေရတယ်ဆိုတော့တွေးမိစေချင်မှာကျွန်တော်ကဒီစကလုံးတမင်တကာသုံးတာဖြစ်တယ်။အဲ့လိုမျိုးကျွန်တော်သုံးလိုက်ဟာတို့အစ်စ်နိုင်မင်းကဘာကောင်မလို့ဆိုတဲ့မဟုတ်မတွေးပါဘူး။ကျွန်တော်ကတမင်တကာဇာတိသွေးဇာတိမျိုးကိုနှိုးကြွလာစေချင်လို့ကျွန်တော်တို့တိုင်းပြည်အစအစရပျက်စီးနေတယ်ဇာတိတာဘာတိုင်းပျက်စီးနေတယ်အုပ်ချုပ်သူတွေလူသားသမားတွေကအုပ်ချုပ်နေရာယူပြီးအတင်းလုံးနေတယ်ဟုတ်တယ်။အစ်စ်ဝါရိုက်ကိုတိဆောက်ဖို့စ조사နေတယ်ပြည်သူတရားလုံးကစစ်သေးချောင်းဒုက္ခနဲ့အကြီးကျယ်ဒုက္ခရောက်နေတယ်တတိုင်းလုံးတပြီးလုံးပြက်စီးနေတဲ့အချိန်မှာအရာရာနှိမ့်ကြတဲ့အချိန်မှာကျွန်တော်တို့ဟာနှိမ့်ကြနေတဲ့ဘဝကိုနှိမ့်ကြနေမှမသိဘဲနဲ့ကိုရောက်နေတဲ့အချိန်မှာကိုတာယာနေပြီးတော့ကိုမိသားစုပုံမှန်ဝင်ငွေပြန်ပို့ပေးနိုင်ပြီးတော့ဖက်စစ်ကို30ဆောင်ပြီးတော့တော်လိုင်းရေးကိုကိုချက်ပေးနိုင်နေတာငုံနေရပြီးတော့ဆိုတဲ့အတွေးခေါ်လေးနဲ့ပုံမှန်သွားနေရနေပြီးကျွန်တော်တို့ပုံမော်ကျေပြန့်စွာစဉ်းစားစီခြင်းလို့ကျွန်တော်ကဒီစကလုံးကိုတမင်တကာသုံးလိုက်တာဖြစ်တယ်ကျွန်တော်တချို့ကဒီကောဆောင်းမိုင်းကမ်းမမသိဘူးဒီကောမိုင်းရိုင်းနေစစ်တပ်ကထွက်လာလည်းကောကိုမားကိုဝန်ခံမမသိဘူးပြောတယ်အကုန်တွေ့တိကျွန်တော်အမားတစ်ခုကိုကျူးလွန်တာမဟုတ်ဘူးအခေကျွန်တော်ကိုတောင်းပန်ခိုင်းတဲ့လူတွေကျွန်တော်တောင်းပန်မယ်ဆိုပါတော့ဖက်စစ်ဝါဒထောက်ခံသူဖက်စစ်အားပေးပြီးအခွန်ဆောင်သူပြည်သူတွေကျွန်တော်တောင်းပန်ပါတယ်ဗျာဆိုရင်ကျွန်တော်တောင်းပန်ခြင်းကိုတောင်းဆိုရင်ဒီအားလုံးဟာအလူအလျောက်ဖက်စစ်ကိုထောက်ခံနေသူမဖြစ်တော့ဘူးလားကျွန်တော်ကိုယ်တိုင်လည်းဖက်စစ်ကြီးကိုပြက်ပြက်သားသားတော်လန်နေတဲ့ဆိုတဲ့တော်လိုင်းသမားဘဝကြီးနိုင်ကြပြီးတော့ဖက်စစ်ကိုအလူအလျောက်ဒူးထောက်ဖို့ဖြစ်မတော့ဘူးလားကျွန်တော်ကိုဖက်စစ်ကိုဒူးထောက်ဖို့အတွက်အမားတောင်းပန်မှာဆိုတောင်းဆိုခိုင်းတာမျိုးတွေမဖြစ်နိုင်ဘူးလားကျွန်တော်တောင်းပန်ရမယ့်တူကတမျိုးပဲရှိကျွန်တော်အခုရင်ညွှန်းလိုက်တဲ့ဖက်စစ်အားပေးရန်အခွန်ဆောင်သူဆိုတဲ့ဇကာဝါရဆိုတဲ့မှာမဖြစ်မနေဘူးလို့အသက်သေးမှာမို့လို့ passport အခုပဲတက်တန်းမတွန်းချက်ချင်းဖမ်းပြီးတော့ပြန်ပို့ခံရမှာမို့လို့ဒီလိုမျိုးမို့လို့မဖြစ်မနေစိတ်မပါဘူးဖက်စစ်ကိုလည်းအားမပေးခြင်းဘူးကျွန်တော်ရေးတာရှိနေဖက်စစ်ကိုအားပေးရန်ဆိုတဲ့အသုံးတော့ဖက်စစ်ကိုအားမပေးခြင်းပဲဆောင်လိုက်ရတဲ့ပုံကိုယ်ကြီးဒီအဝန်းဝိုင်းထဲမှာတခါလေဝလုံးချီနဲ့သိမ်းရမ်းလို့ဖြစ်သွားတဲ့အကြောင်းမျိုးပါပါလာကျွန်တော်နားလေအဲ့တော့အဲ့လိုမျိုးလူမျိုးတွေကျွန်တော်တောင်းပန်မဖြစ်မနေဆောင်နေတစ်ဖက်ကတော့ကဲသူကအဲ့လိုမျိုးလူတွေတောင်းပန်တယ်လို့တိကျပြောထားတယ်နော်လုံးဝမဖြစ်မနေပေးရတဲ့လူတွေပေါ့နော်
passport ဒီနေ့တင်သွားတယ်ဆိုရင်နောက်နေ့မှာဒုက္ခရောက်မဲ့လူမျိုးတွေအတွက်တော့သူတောင်းပန်တယ် channel လူတွေကတော့ဒီပြောတဲ့စကားတိုင်းပဲဆိုတဲ့အခြေအနေဖြစ်ပါတယ်နော်။ကိုယ်ရထောက်ကူပေးနေတယ်။အဲဒီလိုလူမျိုးတွေကျွန်တော်တောင်းမယ်။ဒါပေမဲ့ passport ကိုရရရရကွန်ဆောင်နဲ့တချို့သမောသားတွေရှိတယ်။တချို့သမောကုမ္ပဏီရှိတယ်။တချို့တွေတော်လိုင်းမှာဘာမှပါဝင်ကူရင်းမရှိဘူး။နိုင်ငံကြောင်ထွက်ပြေးလာတယ်။သုံးဖို့နိုင်ငံကြောင်လှုပ်လှုပ်တယ်။ဒီတော့စာနိုင်ငံလက်တဲ့ပြောပါတော့စာရန်ကအေးလဲဝါလာနဲ့တော်လိုင်းရကိုလည်းမဆိုင်ဘူး။ဒီလူနဲ့သားရှိတယ်။ဒီလိုလူမျိုးတွေအတွက်ကတော့ကျွန်တော်ရဲ့ဖက်စစ်အားပေးတဲ့အတွက်ကြောင့်အစ်စ်နေနိုင်ငံသားဖြစ်ကျွန်တော်ကိုကျွန်တော်တတ်မှတ်တယ်ဆိုတဲ့စာချက်ကိုကျွန်တော်လုံးဝမပေးဖြစ်မှာ။ဒါအရမ်းမှန်တယ်။နော်အရမ်းမှန်တယ်။ဘာဖြစ်လို့လဲ။နော်တခါကျုံတို့ပြောလိုက်အောင်ပဲကြားဖြတ်ပြီးတော့ဒီဗီဒီယိုဖိုင်ဒီကျွန်တော်တို့တော်လှန်ရေးအတိုင်းအဝိုင်းအတွက်ပဲတင်တဲ့ဗီဒီယိုဖိုင်ဖြစ်တယ်။ဟိုဘက်စစ်ကောင်စီကိုအားပေးတဲ့အောက်တန်းသားအနေနဲ့တက်ဆိုင်တဲ့ဗီဒီယိုဖိုင်မဟုတ်ဘူး။မင်းတို့ဘက်ကအကောက်တုနဲ့ဝင်ရေးတဲ့ကောင်တွေအကုန်လုံးခွေးတင်နိုင်ပို့မယ်။ဘာဖြစ်လို့လဲ။အတိတ်ပဲအစ်စ်မရှိအတန်းမရှိပေါက်ပန်း40ကိုမျက်နှာအောင်ကိုမပြတ်နိုင်။နော်ပြီးလို့ရှိရင်ဟိုရိုက်ရိုင်းဆိုင်ဆိုင်ပို့နဲ့မဆိုင်တဲ့ကိစ္စတွေဝင်ရေးတဲ့မင်းတို့ဖွင့်နဲ့ခွေးဆက်ဖောက်ထားတဲ့ပုတ်ခွေးတွေအတွက်မဟုတ်ဘူးနော်။ဒီဟာကငါတို့တော်လိုင်းရဲ့ဖက်အချမ်းအခုကိုနေမျိုးစင်ပြောတာတအားမှန်တယ်ဟုတ်ဒီမှာကျွန်တော်လည်းထပ်ပြီးတော့ဂျာဖက်ပြန်ပြောရမှာဆိုတော့เนาะတချို့တွေကဒီလိုမျိုး comment တစ်ခုလာတယ်ဆိုပေါ့เนาะအဲဒီစစ်ကောင်စီဘက်က comment ပေါ့เนาะတို့တွေက comment မှတ်ပြီဆိုရင်ထင်အောင်ထင်မှားဖြစ်ပြီးတချို့တွေလိုက်သွားမျိုးရှိတတ်တယ်เนาะဒါလည်းသတိထားဖို့လိုပါเนาะเนาะစစ်တပ်ကိုလည်းအာမပေးဘူးလက်ရှိအာဏာသိမ်းတာကိုလည်းစန့်ကျင်တယ်နိုင်ငံခြားအောင်ထွက်လာတယ်ပြီးရင်ကိုယ်နဲ့မဆိုင်သလိုနေတယ်တောက်စားပျော်ပါသွားလာမပြတ်နေတယ်เนาะအဲ့ဒါလိုမျိုးဘောမကိုစီဝါကိုရှာကိုအခွင့်ရေးကိုရဖို့လုပ်နေတဲ့ဘောမအနုပညာတဲတွေလာလို့ရှိရင်အရှိကနေလက်ခုပ်တွားတီးတဲ့ဟာမျိုးတွေကိုဒဲပြောတယ်ဆိုတာကိုလက်ခံတယ်ကျွန်တော်လည်းထောက်ခံတယ်အဲ့လိုအတန်းစားမျိုးတွေကိုအဲ့လိုပဲပြောတင်တယ်ဘာဖြစ်လို့လဲကိုနေမျိုးစဉ်ပောက်ကွဲရုံနေမဟုတ်ဘူးကိုချင်းစာတယ်ဆိုတာကျွန်တော်လည်းရှင်းတဲ့စစ်မြေပြင်ကိုတွားဘူးလေစစ်မြေပြင်ရောက်လို့ရှိရင်အဲ့ဒီမှာနေထိုင်စားတောက်နေရတဲ့ရဲဘော်တွေဘောအောင်မြင်ပြီးကိုယ့်ကိုယ်တော်ရှက်မိတယ်အဲ့ဒီတော်လှန်ရေးကသူတို့အတွက်ပဲလားတချို့တလေတောထဲမှာဆရာဝန်တွေအင်ဂျင်နီယာတွေဘဝနဲ့ရင်းပြီးတော့လုံနေတယ်။ဒါပေမဲ့မြို့ပေါ်မှာကိုနဲ့မဆိုင်သလိုနေတွာလာတောက်စားမပြတ်တဲ့ဟာတွေတွေ့ရင်အဲ့လိုလုံပေါက်ကွဲမှုမျိုးကိုအရန်ပေါက်ကွဲခြင်းဒီတော်လှန်ရေးကိုအဲတခုရှိတယ်။ကိုနဲ့မဆိုင်သလိုနေတဲ့ဒူဒီစစ်တပ်ဘက်ကိုအားပေးတယ်ဆိုရင်တော့နေပါ။ဒါကတော့ရန်သူအားပေးတယ်ဟုတ်တယ်လေနေပေါ့မပြောဘူး။ဟိုဖက်အချက်ဒီခွေးဖက်အချမ်းကိုအားပေးတဲ့ဖုတ်ခွေးဆိုရင်တော့ဖုတ်ခွေးလိုတရားဝင်နာမည်ခံလဲအဲ့လိုလူတန်းသားကိုကျွန်တော်တို့လူအတိုင်းဝိုင်းနဲ့ထည့်ပြီးတော့စကားပြောစရာအကြောင်းမရှိဘူး။ကျွန်တော်တို့အခုပြောနေတာကိုနဲ့ကပြောသလိုဒီခွေးတွေကိုလည်းအာမပေးဘူးကိုနဲ့မဆိုင်သလိုနေမယ်ဒီခွေးတွေနော်အာရအောင်အာမေးအာမြောက်ဖြစ်တဲ့အရာမျိုးတွေလိုက်လုံနေတာဒီဒါဟာကိုနေမျိုးစဉ်ပြောတဲ့စကားမျိုးနဲ့ပဲမှတ်လောက်အောင်ပြောသင့်တယ်လို့ကျွန်တော်ကတော့ထောက်ခံတယ်ဒါရှင်းရှင်းလေးပဲနော်ဖက်တက်ပြက်ခရှင်းရှင်းတို့ကိုဆုံးခွာခြင်းမဟုတ်တို့ဘာသာတို့ပြန်တွေးမိပြီးတော့ငါတို့နိုင်ငံတကာသွားတဲ့အခါမှာငါဟာငါပြောရတာဒါမှမျိုးချစ်စိတ်သူပြောတဲ့စကားကအစစ်နိုင်နိုင်ငံသားဖြစ်နေတယ်ဆိုတဲ့စကားကိုမှားတယ်လို့ဘယ်သူပြောလို့ရလဲထိုင်းနိုင်ငံမှာအခြားနိုင်ငံမကြည့်နဲ့ထိုင်းနိုင်ငံမှာလေညနေမနေ့အလုတ်သွားတဲ့အချိန်ရယ်ညနေအလုတ်လွတ်တဲ့အချိန်ဒီ9နာရီရရင်6နာရီနော်9နာရီတီးရနေ6နာရီ8နာရီ10နာရီလောက်ထိကိုကားနဲ့ပတ်ကြည့်ပါလမ်းဘေးမှာနော်သုတ်ဆုတ်ပြက်ပြက်ဟောင်းဟောင်းနွမ်းနွမ်းအဝတ်ကလေးနဲ့တွားနေရတဲ့ဒူဒီဘဒူးလေးလေကျွန်တော်တို့နိုင်ငံသားတွေအဲ့ဒီထဲမှာကျွန်တော်လည်းပါတယ်အခုကျွန်တော်တော်နိုင်ရေးလုပ်နေလို့ကျွန်တော်အလုပ်မလုပ်နိုင်တာတစ်ချိန်ကကျွန်တော်လည်းအလုပ်လုပ်တဲ့အချိန်ကိုယ်ဆိုင်မှာကိုနေရဆိုရင်လည်းကျွန်တော်လည်းလမ်းတွားလို့ရှိရင်ဒီလိုပဲတွားရတယ်မြန်မာပြည်သားတွေကမြန်မာပြည်သားတယောက်ပဲအဲ့တော့ကိုရက်ကဆိုကျွန်တော်ရိတ်ခါတွားယူရင်းနဲ့စီဆိုင်မှာစီဆိုင်တိုင်းစီဆိုင်တွေအားလုံးတည်တဲ့အတိုင်းအနောက်ဘက်မှာယောက်ျားလေးတွေတီးခေါပန်းနဲ့ခွက်ရှိတယ်အဲ့ဒီမှာတွားပန်းတဲ့ချိန်မှာပကွက်ကလေးနဲ့ကောင်မလေးရဲ့ချစ်စရာလေးချောချောလေးအပြိုလေးသံကုန်ရှိမှစက်ခွန်လောက်ပဲရှိဦးမယ်နော်ယောက်ျားတွေကဒေးပန်းနေတယ်အဲ့ဒီမှာအောက်မှာအဝတ်နဲ့တိုက်နေရအဲ့လိုမျိုးတွေမြင်ရရင်ကျွန်တော်ဘဒုကိုဒေါ်လာထွက်လို့ထွက်မှန်းမသိဘူးအဲ့ဒီကိုနေမျိုးစဉ်ဒီအစစ်နိုင်နိုင်ငံသားတွေပြောတဲ့စကားကိုကျွန်တော်ထောက်ခံတယ်ဆိုတော့အဲ့ဒါကျွန်တော်အဲ့ဒါအများတန်းခံစားနေရတဲ့အရာပဲအော်ဒီကောင်မလေးကငါ့ညီမလေးငါ့တမီးလေးဖြစ်လိုက်ရင်စဉ်းစားကြည့်ရင်ယောက်ျားတွေအရှိမဒေးကော့ပန်းနေတယ်ဗျာဘယ်မိန်းကလေးကလှုပ်ရှင်မလဲဒါမှမဟုတ်စာဝတ်နေရေးအတွက်ထိုင်းနိုင်ငံမှာအားလုံးတည်တဲ့အတိုင်းအခုချိန်ဆိုရင်မြန်မာပြည်သားတွေတအားများတယ်အလုပ်တစ်ခုရဖို့အတွက်အရန်ခက်ခဲတယ်ထောက်ထားမရှိရင်ပိုဆိုးတယ်အဲ့တော့အလုပ်ကြီးများလို့မရဘူးတူဝင်ငွေအတွက်တူလောက်ရတာပဲနော်အဲ့တော့အဲ့ဒီခလေးမလေးနေရာမှာကိုယ့်ရဲ့အမီလေးကိုယ့်ရဲ့တူမလေးဖြစ်ကြည့်ရအောင်အဲ့တော့ကျွန်တော်ကတော့ကိုချင်းစားတယ်ဒါဟာငါတို့နိုင်ငံအစစ်နိုင်နေလို့လမ်းဘေးမှာကြီးလိုက်နော်တစ်ခါကြရင်စီးမဲ့ကမ်းမဲ့က
ကုန်းတရားရှိတယ်မြင်းချားရှိတယ်မရှိဘဲနဲ့ထမားချိုင်မှဆိုပို့ဆိုးတယ်နော်ကုန်းတရားမကူမြင်းချားမကူလမ်းလေကောင်းနေဖြတ်ပြေးတဲ့လူကြည့်လိုက်ညီမဒီသားဒါတွေဟာကျွန်တော်တို့နိုင်ငံသားတွေအားလုံးအစစ်နှိမ်နေတာမဟုတ်ဘူးလားအဲ့ဒါလို့အစစ်နှိမ်နေလို့ပဲနိုင်ငံတကာကျွန်တော်တို့နှိမ်ချဆက်ဆံနေတာနော်တိုင်းပြည်ပေါ်မှာပလင်ပေါ်ခွေးတက်ထိုင်တယ်ဘယ်နိုင်ငံမှလေးစားတက်မှုမပြုအာဆီယံတော့ခွေးကလက်တက်ခွင့်မရတဲ့ကောင်ကတိုင်းပြည်ကိုတက်အောင်ဖြုတ်ဖို့လုပ်တယ်နော်မင်းအောင်နိုင်လို့ဇော်မျိုးဇော်မဲလုံးလို့កောင်မျိုးอ่ะဟုတ်တယ်မလားဘာမှအစ်စ်တန်းရှိတဲ့កောင်တွေမဟုတ်ပေါက်ပန်း40တွေပြောနေတဲ့កောင်တွေကကျွန်တော်တို့ရဲ့တိုင်းပြည်ကိုတက်အောင်ချုပ်ဖို့လုပ်နေတာဘလောက်ရင်နာဖို့កောင်တွေစဉ်းစားကြည့်တယ်ဟုတ်တယ်ဒါလည်းကျွန်တော်တို့နားကောင်းမှမသိဘူးเนาะတော်လှန်ရေးကိုလည်းခွင်းကပြောတော့ကိုယ်နဲ့မဆိုင်တို့နေတယ်ဒီလိုកောင်မျိုးတွေအုပ်ချုပ်တာကိုလည်းလက်ခံနိုင်လားမေးလက်မခံနိုင်ဘူးလက်ခံနိုင်တယ်ဆိုရင်တော့တမျိုးလေအဲ့တော့ဒီလိုកောင်မျိုးတွေအုပ်ချုပ်တာကိုလက်ခံနိုင်တယ်ဆိုတဲ့လူတန်းစားကိုတော့ကျွန်တော်တို့ဒီဗီဒီယို file နဲ့တက်ဆိုင်မတက်ဆိုင်ဘူးเนาะတခါတည်းထပ်တတိပေးတာဘာဖြစ်လို့လဲဒီလိုမင်းအောင်နိုင်လိုကောင်မျိုးဇွန်မဲလုံးလိုကောင်မျိုးတက်အုပ်ထုတ်တာကိုလက်ခံနိုင်နေဆိုရင်ဒီဗီဒီယိုဖိုင်ထဲမှာဝင်ရောက်ပြောစရာအကြောင်းကိုမရှိဘူးဘာမှမတတ်ဘူးအေးကိုကိုတိုင်ကလက်မခံနိုင်ဘူးဆိုရင်ခွနင်းကကိုနေမျိုးစဉ်ပြောတဲ့စကားဘယ်နေရာမှားလဲဆိုတာကိုပဲဝင်ရောက်ပြောဆိုလို့ရတယ်ကျွန်တော်ကတော့ဒီစကားကိုထောက်ခံအဲ့တော့ကိုနေမျိုးစဉ်ပြောရသလိုပဲဒီစကားကနားလားနားတယ်ဆိုရင်ငါတို့ဒီစစ်ကြုံအောက်ကနေလွတ်ဖို့အတွက်လုံနိုင်တဲ့နေရာဝိုင်းလို့အချိန်မရှိဘူးကျွန်တော်တို့အတွက်ဒီခွေးတွေလက်ထဲအာနာပါဝါရှိမင်းအမေတိုက်တဲ့လောက်ပတ်စံရှိကြိုက်တဲ့နိုင်ငံအောင်ထွက်ပြေးလုံးဝမလွတ်စေရအောင်အခုเนาะစစ်မှုထံဥပဒေမကျေညာခြင်းနဲ့ကျွန်တော်တို့ဂတိကြီးပေးတယ်အာနိုင်ငံတော်အတွက်ဘာဖြစ်တယ်ညာဖြစ်တယ်တကယ့်ကစစ်မှုထံဥပဒေထုတ်လာတယ်အဲ့ဒီစစ်တပ်ကိုထောက်ခံပါတယ်ဆိုတဲ့ကောင်တွေတောင်ထွက်ပြေးတယ်နိုင်ငံသားအောင်အဲ့တော့အခုတခါယောက်ျားလေးတွေမဟုတ်ဘူးပထမเนาะအဓိကမကြတဲ့စင်းမထည့်ထားတဲ့အမျိုးသမီးတွေပါခြေဦးလှည့်လာပြီယောက်ျားတွေတောင်မနိုင်တဲ့အလုပ်ကိုအမျိုးသမီးတွေပါစစ်မှုထမ်းခိုင်းနေဆိုရင်စဉ်းစားကြည့်အေးအဲ့လိုဟာမျိုးကိုဆက်ထောက်ခံနေမယ်မတော်လို့ဒီကောင်တွေလက်ထဲအာဏာရဝိုင်းရင်တော့အစ်စ်နှဲ့ယုံနေမဟုတ်ဘူးမျိုးပါကန်သွားမှာနော်အဲ့တော့နာထက်ကြပါကျွန်တော်တို့ပြည်သူတွေနာထက်ကြပါကောင်းနေမှာမဟုတ်ဘူးနော်တီးချီရှိမှလူပီတာငါတို့ဒီလိုဖြစ်နေတဲ့ဘဝအုတ်ထိုင်းနေကြည့်ထိုင်းနေနှိမ်တာကိုအပြစ်မပြောနဲ့ဝိတ္တစားတာပြောတာဆိုတာနေတာထိုင်တာတွေကထိုင်းလူမျိုးတွေနဲ့ကျွန်တော်တို့လူမျိုးတွေတူလားခဏတည်းရ169ဘတ်ပဲရှိပါတယ်ဟုတ်တယ်မလားဘရန်မလိုပါဘူးအင်ဂျီတစ်ထည့်ဟုတ်တယ်မလား100 150ဆိုရပြီလမ်းထွက်မယ်ရှူးဖနှက်လေးနဲ့ဘောင်းမရှိလေးနဲ့ကောင်းကောင်းမှုမှုဝတ်သွားမယ်ဘယ်ထိုင်းမှကျွန်တော်တို့မနေအောင်မြန်မာပြည်သားတွေကနေရထိုင်တာတန့်နေဟဲ့ဒါပတ်စံမရှိတာရှိတာလည်းမဆိုင်ဘူးဟုတ်တယ်ဘူးဆုပ်ဆုပ်ပြက်ပြက်ဝတ်သွားတယ်ပြီးကိုနေရဝါနော်လူဂျာရမန်မတိအာဟောင်းဘွားဟောင်းဘွားပြောချင်တိုင်းပြောလူအခြားနိုင်ငံသားတွေဘလို့နေလဲတလို့အတူယူရကောင်းမှမတိကျွန်တော်တို့လည်းမတိပါဘူးလူရိုင်းတော်သားတွေပါကျွန်တော်လည်းဒါပေမဲ့အော်တူညာရဲ့ဘလို့နေအတူခိုးတင်တာခိုးရဒါရှက်စရာမဟုတ်ဘူးကျွန်တော်တို့ကိုယ်ထက်တိတဲ့တက်တဲ့လူကျွန်တော်ထက်ငယ်ပါသေးကျွန်တော်ထက်တိတတ်နေကျွန်တော်ဆရာသင်ဖို့ဝင်မလေးဘူးကျွန်တော်တို့ကအဲ့လိုမျိုးအတူမခိုးမနေလူအတိုင်းဝိုင်းအပြင်ဘက်ကိုရောက်သွားလိမ့်ဒါကြောင့်မို့လို့ကျွန်တော်တို့နိုင်ငံသားတွေအထူးသဖြင့်ထိုင်းရောက်တည်ဦးကျွန်တော်မြေသားရက်ခံချင်ပါတယ်ကျွန်တော်တို့နေတာထိုင်တာတွေရဆအဆင့်အတန်းရှိရှိနေပေးကြပါကျွန်တော်တို့အမျိုးကုံဇာတိကုံကိုထိန်းသိမ်းစောက်ထိန်းကြပါငါဖြစ်တယ်လို့နေမယ်လို့တွေးလိုက်တာနဲ့တီပမှာအခုဘန်ဘောမှာဟိုရက်ကကောင်လေးတကောင်ပေါက်ပန်း40တွေရှောက်တော့မင်းဘာလူမျိုးလဲသူများနိုင်ငံသားတွေစိတ်ဝင်စားဘူးသူစိတ်ဝင်စားတာမြန်မာပြည်သားဘန်ဘောစင်းမှာပေါက်ပန်း40អော်တယ်ပဲထိုင်းနေလက်ခံတာအဲ့တော့တယောက်တယောက်မဟုတ်တာလောက်တာမြင်နေနေသားစည်းပါအမုန်းခံပြီးတော့ပြောပါအခုကျွန်တော်ဒီဗီဒီယိုဖိုင်မှာ reaction လောက်ပြီးထွက်ပြောနေရကိုနေမျိုးစင်တို့ပဲကျွန်တော်လူစွာချေလောက်ပြီးပြောနေတာမဟုတ်ပါဘူးအမုန်းခံပြီးဖြစ်စေခြင်းတို့ဇာတိတွဲဇာတိမှန်ငါနိုင်ငံသားတွေလူများအောက်မှာရောက်နေတာကိုမခံနိုင်တဲ့စိတ်ကျွန်တော်ဆိုပို့ဆိုးတယ် net ထိုင်းတနိုင်ငံလုံးပတ်သွားနေရတာမျိုးစုံမြင်ရတယ်အဲ့လိုမြင်ရလေဘဒုကိုဒေါ်လာထွက်လို့ထွက်မှန်းမသိလေကဲဒါတော့ကိုစီရဲ့ view ဖြစ်ပါတယ်နော်အဲ့တော့ဒါတော့ကိုစီပြောလဲမှန်ပါနော်ကိုစီကတော့အများနဲ့ပဲဒီသူမှန်တဲ့ဖတ်မှာဆိုအများနဲ့ရက်တည်တယ်ပေါ့နော်အဲ့တော့ဘိုးကြီးမျိုးစီပြောတဲ့ဟာလည်းတော်တော်များများပြန်ပြီးတော့သဘောပေါက်သွားကြပြီလို့ကျွန်တော်ယုံကြည်တယ်ပေါ့နော်ကျွန်တော်တို့လည်းသူ့ဗီဒီယိုပြန်နားထောင်တဲ့ခါမှာတော်တော်လေးကိုပြန်ပြီးတော့စဉ်းစားမိတယ်ပေါ့နော်နောက်ပြီးတော့ကိုစီကလည်းပေါ့နော်ထိုင်းနိုင်ငံမှာတော်တော်လေးကိုထောက်ပို့လုပ်ငန်းမှာအားကိုးရတဲ့သူဖြစ်ပါတယ်နော်ဟုတ်ကဲ့ဒီညဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပြည့်သူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေဒီစစ်ကပ်ဘေးကြီးကနေကင်းလို့ကြပါစေဗျာ